Hello, Minglaba. In your education, imagine it in Jamie, in Jai Lansingaro, G1, then you a Kankon, Lansing 1 me, Shibari. Set up a Kankon with Yoshi Babi. Kankon yet gonzing, I set up a note thing and Zaba. Set up gang ego, no chimp you look be a mabe, Shibari. Tadden set up leging and ego, sell la lila ya oma. Namatima. Quella twin mando gang up Shibar. Set up a pound thing and Zane to do babe. Dimazin Siaruga, but tama bandi ye to the don loma. ဒီရပန်းဒီအရေအတွက်ဒီဆရာတို့ကသုံးလုံးမှာဒါဆိုရင်သုံးလေးကသုံးကိုနှုတ်ပေးရမှာပဲဖြစ်ပါတယ်ဒါဆိုရင်ပန်းဒီသုံးလုံးလေးကနေသုံးလုံးကိုနှုတ်လိုက်ရင်ဆရာတို့ဘာမှမရှိတော့ပါဘူးဘလာဖြစ်သွားပါပြီဒါကြောင့်3ညပဲဖြစ်ပါတယ်နောက်တစ်ပုတ်ပထမပုံမှာဆိုရင်အတိအရေအတွက်ဒီသုံးလုံးမှာဒါကြောင့်ဆရာတို့ဒီမှာသုံးလေးဖြစ်ပေးရပါဘူးဒုတိယပုံမှာဆိုရင်တရက်အတိအရေအတွက်နှလုံးမှာဖြစ
ဒီနေ့ကျွန်တော်တို့ကတော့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 ဒီ
ြစ်ပါတယ်ရှင်လန်းချမ်းမြေကြပါစေဗျာ